အားလုံးပဲမင်္ဂလာပါခင်ဗျာမြမာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ဖက်ရှင်စကားတွေရိုက်ကူးဖို့တကယ်လို့နာကျင်ကြိုက်ခဲမှုတွေနဲ့လေ့ကျင့်ခဲ့ရတယ်လို့အမတ်တရားပြောလာတဲ့ဖြိုးတန်သားချိုးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီအောင်ဖြိုးတန်သားချိုကတော့ MRD4 ရဲ့နမကြီးဇလန်တွေတွေမှာပါဝင်တယုတ်ဆောင်နေတဲ့မင်းသမီးတလက်ပဲဖြစ်ပါတယ်ဖြိုးတန်သားချိုဟာလက်တလုံးမှာတော့စကားရိုက်ကူးမှုတွေနှဲပါနေတာဖြစ်ပြီးလူပညာလှူရှာမှုတွေလည်းအနှဲငယ်သာရှိတာကိုတွေ့ရပါတယ်ဒီကနေ့မှာတော့ဖြိုးတန်သားချိုကသူ့မအနေနဲ့တာဝန်ယူစောင့်ရွက်ရတဲ့ဇဝင်ခန်းရဲ့အပေါ်အကောင်ဆုံးတယုတ်ဆောင်နေတဲ့အကြောင်းကိုအခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်ဖြိုးတန်သားချိုကပညာတစ်ခုတက်ဖို့အတွက်အပင်မခံပြီးတင်ထားရတာလေးတွေတကူလုံးနာကျင်ကြိုက်ခဲ့တဲ့အချိန်တွေတန်ရာပေါင်းများစွာနဲ့လေ့ကျင့်ခဲ့ရတဲ့နေ့လေးတွေအားလုံးဟာအမှတ်တရလေးတစ်ခုပါပဲဆိုပြီးသူမအနေနဲ့အရှင်ဇဝင်ခံအတွက်ပြင်ပမှန်မှန်စ조사လေ့ကျင့်နေပုံကိုပြသလာခဲ့တာပဲဖြစ်ပါတယ်ဖြိုးတန်သားချိုကတော့မင်းကလေးတယောက်ဖြစ်ပေမဲ့အရှင်ဇဝင်ကန်းရဲ့အတွက်လူသားတို့တယုတ်ဆောင်တာမျိုးလုံးဝမလုပ်ပဲသူမကိုယ်တိုင်ပြင်ပမှန်စူးစမ်းလေ့ကျင့်ပြီးတယုတ်ဆောင်သွားမှာပဲဖြစ်ပါတယ်